Hi မင်္ဂလာပါကျွန်တော်ခိုင်ဒီပါ flavor နဲ့လာတယောက်ဖြစ်ပါတယ်ဒီမှာတော့ကျွန်တော်မလီယံများနဲ့အိမ်မှာအလွယ်တကူရနိုင်တဲ့ပစ္စည်းတွေနဲ့တော်တော်ရမယ်ကောက်တင်နေမျိုးကိုတော့ရ working plan နဲ့အတူနှစ်ထင်းလုပ်ပြပေးတော့ဖြစ်ပါတယ်ပထမဆုံးဖြတ်မယ်ကောက်တင်ကတော့ super fresh ကောက်တင်လို့အမည်ရပါတယ်super fresh ကောက်တင်ဖြစ်ပါတယ်โอเคအခုပြပြမှာကတော့ blend စာပါဖြစ်ပါတယ် blend စာပါဖြစ်ဖို့အတွက်ဆိုပြီးတော့ကျွန်တော်တို့ blend လွှဲပါမယ်ပြီး beta လွှဲပါမယ်ပြီးတမယာရည်တခြားရည်ပြီးကျုပ်အကာလွှဲပါမယ်โอเคဒါဆိုကျွန်တော်ဆက်လိုက်ကြရအောင်blend စာပါဖြစ်ပါတယ်